ကိုရခုနစာကိုကုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်62ကိုတင်ဝင်းနှင့်7ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံနော်နှင့်မတ်ကျင်အီအီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်။ ပြစ်မှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးတန်းစင်အဖွဲ့ဝင်များအဖြစ်ဦးတင်အောင်နှင့်ဦးထွန်းရှိန်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ကိုတင်ဝင်းနှင့်တက်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံနော်နှင့်မတ်ကျင်အေးပြစ်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှ246လေးလင်းယောက်ကြားနှင့်အတူမနေခြင်းအတွက်လုံလောက်သောအကြောင်းပြချက်ရှိမှသာမရစေရိတ်ရထိုက်ခြင်း ဆုံးဖြတ်ချက်ပြစ်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှ246လေးအရလင်းယောက်ကြားနှင့်အတူပေါင်းသိနေထိုင်ခြင်းမပြုသည်မှာလုံလောက်သောအကြောင်းရှိမှသာမရသည်စရိတ်ရထိုက်သည်လုံလောက်သောအကြောင်းမရှိဘဲအတူနေထိုင်ခြင်းမပြုပါကမရသည်စရိတ်ရထိုက်သူမဟုတ်ပေလင်းဝက်တရားမပြတ်သောမောင်တင်ဝင်းနှင့်အတူနေထိုင်ရန်ငင်းဆန်သောမတ်ကျင်အေးသည်မရစရိတ်ရထိုက်သူမဟုတ်ပေ ရှောက်ထားသူအတွက်ဦးရဲထွန်းဗဟိုတရားရုံးရှိနေရှောက်ထားခံရသူများအတွက်တေဦးသိန်းလွန်ဥပဒေဝင်နှင့်အစဉ်တေနှင့်ကိုတိုင်းမုံပြီနယ်ချောင်းဆုံမြို့နယ်တရားရုံးပြစ်မှုဆိုင်ရာအထွေထွေအမှုအမှတ်29မြင်းဆောင်89တွင်ရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးဤမရစရိတ်ရှောက်ထားခြင်းကိုပယ်၍ရှောက်ထားသူမောင်တင်ဝင်းကရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးအား ကလေးစရိတ်တလ၊ငွေကျပ်40ပေးစီရန်အမိန့်ချမှတ်ခဲ့သည်။ရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးကမရစရိတ်ရှောက်ထားခြင်းကိုပယ်သည့်အမိန့်အားမကျေနပ်သဖြင့်မုံပြင်းနယ်တရားရုံးသို့အယူခံမှုရှောက်ထားခဲ့သည်။မုံပြင်းနယ်တရားရုံးကမြို့နယ်တရားရုံး၏မရစရိတ်ပယ်သည့်အမိန့်ကိုပယ်ဖြတ်၍ရှောက်ထားသူမောင်တင်ဝင်းကရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးအားမရစရိတ်တလ ငွေကျပ်40ပေးစီရန်အမိန့်ချမှတ်ခဲ့သည်။ရှင်အမိန့်ကိုရှောက်ထားသူမောင်တင်ဝင်းကမကျေနပ်သဖြင့်ဗဟိုတရားရုံးသို့ပြင်ဆင်မှုရှောက်ထားခြင်းဖြစ်သည်။အမှုမှာရှောက်ထားသူမောင်တင်ဝင်းနှင့်ရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးတို့သည်ထောင်300ဆန်း12ရက်နေတွင်မြန်မာဒလိထုံးတန်းအရလက်ထပ်ပေါင်းသင်ခဲ့ကြသည်တွင်ရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးကိုဝင်ကိုလရှိလာသည့်အခါ ရှောက်ထားသူမောင်တင်ဝင်းသည်ရှောက်ထားခံရသူအမှတ်နှင့်မတ်ကျင်အေးထံသွာလာခြင်းမပြုသည့်တာမကထောက်ပံ့ခြင်းမရှိသဖြင့်မရစရိတ်နှင့်မွေးဖွားလာသည့်ကလေးအတွက်ကလေးစရိတ်ရှောက်ထားခဲ့ရမှပေါ်ပေါက်လာသောအမှုဖြစ်သည်။မျိုးနယ်တရားရုံးသည်မတ်ကျင်အေး၏မရစရိတ်ရှောက်ထားချက်ကိုပယ်ခဲ့ရာတွင်မတ်ကျင်အေးသည်ကိုယ်တိုင်ရှာဖွေလုပ်ကင်စားတောက်နိုင်သည့်အခြေအနေရှိသဖြင့် မရစရိတ်မရထိုက်ကြောင်းအကြောင်းပြထားသည့်ကိုတွေးရှိရသည်။မွန်ပြည်နယ်တရားရုံးကမူရှောက်ထားသူမောင်တင်ဝင်းသည်မတ်ကျင်အေး၏လင်းယောက်ကြားဖြစ်သဖြင့်မောင်တင်ဝင်းသည်ဥပဒေအရမတ်ကျင်အေးအားထောက်ပံ့ရန်တာဝန်ရှိသည်ဟုအကြောင်းပြ၍မရစရိတ်ကိုခွင့်ပြုခဲ့ကြောင်းတွေးရှိရသည်။အမှုတွဲများကိုကြည့်ရှုလေ့လာသည့်အခါမြို့နယ်တရားရုံး၏တွေးရှိချက်နှင့်ပြည်နယ်တရားရုံး၏တွေးရှိချက်တို့မှာဤအမှုအလို့
mà chỉ ấy thì biết mua sắm nhà trên thông ưu thế bông mà lấy hàng sẽ sinh nhật anh nhỉ, mà nhà sẽ vậy, sao thái độ không mà học sẽ đi. Biết mua sắm nhà trên thông ưu thế bông mà lấy hàng sẽ sinh nhật lấy nhà lấy áo giá nhẹ, ở chỗ bán tiền để thay tiền mà biểu tình mà lòng lao đó ở trong sinh mà ta, mà nhà thì sẽ vậy nhà thái đi. Lòng lao đó ở trong mà sỉ bé, ở chỗ để thay tiền mà biểu bà cả, mà nhà thì sẽ vậy nhà thái độ mà học bé. Ia mô đuôn, mẹ chân ế ị xác loa nè thua sổ chè tì, xin xa yên bia tà nà đuà ạ dì gà bia tì. Mẹ chân ế tì, xin ị xác loa đuôn, lì mẹ nè yào tà u nè tà u tà dông đì yà, ạ chân bia bà chân mẹ xì chàng, thè tuyên phò bia thà tì. Mẹ chân ế ị thua sổ chè tuyên lè, mong tiên huyên tì, mù la gà, mẹ chân ế mì bà mẹ nè ạ dù nì thang kè chàng. Mong tiên huyên ị mì bà ảnh đuôn, ngà la khan nè bì, mẹ chân ế tì, 陈昂超言户一张比亚月
没见意义，没把印度变大改强，土豆变大改强吗？盲点文艺，每个盲查阅变大改强没好强。盲点文革没见一股，只见的卡面晒不见没洗强，快眼头大来没撇不强。盲点文革没见一啊，细心也昂没老不强。盲点文革没见一啊，拉个面股拉伸慢慢一强。盲点文题，另外的呀，没别上少讲。米花皮呢？盲点文题，翁的臭龙呢？把木上阿龙背部开张，闻看他的个对西亚的，一闻看这面一下，没见一的龙老多阿张没西白，林耀家撇度盲点文呢？阿住你他言人生开的嘛天下的，盲点文点别开到，得的到翁家呢？没看几多伊，他说这面一下，盲点文卡。没见一啊，见那人靠个脚马来撑下的。头讲另外的呀，没别的，盲点问你，阿杜你他人人生到没见一的，没呀事业也太多没好呗。都譬如没呀事业，得了，我这理财困表到，蒙蔽内的呀用意，美国被骗于，牛内的呀用意，没呀事业被的美国，阿车跑别吧，阿张别在美国，阿车表于。阿弟表来讲，阿妹差蛮多。